Hello guys အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Pokidi Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြပြသွားမယ်အကြောင်းအရာက Legendary Pokemon 3 ကောင်အကြောင်းပါဒါပေမဲ့သူတို့ရဲ့အဓိကအချက်လက်ကိုပြောမှာမဟုတ်ပဲကျွန်တော်ကြိုက်ဆုံး Legendary Pokemon 3 ကောင်အကြောင်းကိုပြောပြသွားမယ်ဗီဒီယိုလေးပါပြီးတော့ဘာကြောင့်ကြိုက်တာလဲဆိုတာကိုပြောပြသွားမှာပါဆိုတော့ဗီဒီယိုလေးကိုမြန်မြန်ပဲစလိုက်ရအောင်လူကီယာကကျွန်တော်ကြိုက်ဆုံး Legendary Pokemon 3 ကောင်တွေကတကောင်ပါဝင်မှာဘာကြောင့်ကျွန်တော်ကြိုက်တာလဲဆိုတာကိုအချက်၄ချက်နဲ့ပြောပြသွားပါမယ်ပထမအချက်ကလူကီယာ Pokemon ကိုဖန်တီးထားတဲ့ဒီဇိုင်းအောင်ကြိုက်လို့ပါလူကီယာပုံစံကကျွန်တော်တို့အရန်ကြီးမရှုပ်ထွေးပဲနဲ့ရိုးရိုးရှင်းရှင်းနဲ့ကြည်ကောင်းလို့ပါရိုးရိုးရှင်းတယ်လို့ပြောလိုက်ပေမဲ့ရုပ်ထွက်ကြီးကအရန်အောင်ထားကြပြီးမိုက်ပါတယ်ဒုတိယအချက်ကချစ်စရာကောင်းလို့ပါဟုတ်ပါတယ်ကျွန်တော်အတွက်တော့ Legendary Pokemon တွေထဲမှာမှသူလုံးသမျှအရာတွေကချစ်စရာကောင်းနေရလို့ထင်လို့ပါတတိယမြောက်ချက်ကလူကီယာပိုင်ဆိုင်တဲ့စွမ်းအားရည်နဲ့တိုက်ခိုက်တဲ့ပုံစံတွေကိုကြိုက်လို့ပါလူကီယာဟာပင်လယ်ရဲ့အုတ်ထင်းသူလို့သတ်မှတ်ထားတဲ့ Legendary Pokemon တစ်ကောင်ပါပြီးတော့ Physics နဲ့ Flying type မျိုးစားပါဆိုတော့ကျွန်တော်ကပင်လယ်ကိုလည်းကြိုက်တယ်ပြီးတော့ Pokemon တွေထဲမှာ Flying type မျိုးစားကိုလည်းကြိုက်တယ်စားရတဲ့နှစ်ချက်ကြောင့်လူကီယာကကျွန်တော်ကြိုက်တဲ့ကွက်တီကျနေတာပါနောက်ပြီး movie တွေထဲမှာလူကီယာတိုက်ခိုက်တဲ့အပိုင်းတွေကကျွန်တော်တို့အရမ်းမိုက်တယ်လို့ခန်းစားမိလို့ကြိုက်တာပါနောက်ဆုံးအချက်ကလူကီယာရဲ့ Pokemon ကတ်ကိုကြိုက်လို့ပါ Pokemon ကတ်ဆိုတာထက်ကတ်ရဲ့အဝတ်တွေကိုပိုကြိုက်တာပါလူကီယာကတ်အပြင်တခြားကျွန်တော်ကြိုက်တဲ့ကတ်တွေရှိပါသေးတယ်ခုကလူကီယာအကြောင်းပြောနေတာဖြစ်လို့သူ့ကတ်အကြောင်းပဲပြောပါမယ်လူကီယာ Pokemon ကတ်တွေထဲမှာကျွန်တော်ကြိုက်တဲ့ကတ်ကဒီကတ်လေးပါကတ်ရဲ့လူကီယာအဝတ်ကတော်တော်လေးကိုလှပြီးမိုက်ပါတယ်လက်ရှိပေါက်ဈေးအနေနဲ့ဒီကတ်ရဲ့တန်ဖိုးက raw ချမ်းကင်းစီဒေါ်လာ$924လောက်ပေါက်ပါတယ်မြန်မာငွေနဲ့ဆိုပြန်မြ$30နဲ့21သိန်းကြားပေါက်ပါတယ်ဒါအပြင်ဒီကတ်ကို PSC တင်လိုက်လို့တန်းရသွားရင်ဒေါ်လာ$1526ထိပေါက်ပါတယ်ဒါဆိုဘယ်လောက်တောင်ရှိလဲဆိုတာခင်ဗျားတို့ဘာသာတွက်ကြည့်လိုက်ပါတကယ်လို့ဒီကတ်လေးကိုလက်ဆောင်ပေးခြင်းနဲ့ဆိုရင်စိတ်မကောင်းစွာနဲ့လက်ခံပေးမှာပါဒီကတ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုနောက်ပိုင်းဗီဒီယိုတစ်ပုဒ်လုပ်ပြီးတက်တက်ပြောပြပါမယ်ရှေ့ကပြောနေတဲ့အကြောင်းအရာကိုပြန်ဆက်ပါမယ်ပေါ်ကီယာကကျွန်တော်ကြိုက်ဆုံးတွေတဲ့တကောင်ပါဒီခုဗီဒီယိုထဲမှာပြောပြနေတဲ့ Legendary Pokemon 3 ကောင်တွေကဆိုတကောင်ပေါ့ဘာကြောင့်ကြိုက်တာလဲဆိုတော့ကျွန်တော်တို့အကြောင်းရင်းတစ်ချက်ရှိပါတယ်ပထမအချက်ကစောင့်ရင်ကျန်းလို့ပါဘလောက်တောင်ကျန်းလဲဆိုသူတို့တိုက်ခိုက်မှုတွေကအခြား Pokemon တွေထက်ပိုပြီးလဲစွမ်းအားကြီးတယ်လို့ပိုပြီးတော့လဲပျက်စီးစေလို့ပါပြီးတော့သူတို့ Legendary Pokemon ရှင်း fight ကြတဲ့အခန်းတွေဆိုတော်တော်ကျန်းလို့ကြည့်ရတာရမ်းမိုက်ပါတယ်ပြီးတော့ပေါ်ကီယာက Legendary Pokemon ဆိုပြီးပေါ်တော်ကောင်တော့မဟုတ်ပါဘူးအာဂါသကိုအုပ်ချုပ်ရတဲ့ Legendary Pokemon ကြီးဖြစ်လို့တွားချုပ်လို့တော့မရပါဘူးဒါကြောင့်လဲကျွန်တော်ကကြိုက်တာပါပေါ်ကီယာနီတူအခြားသူ့လိုကျန်းတဲ့ Legendary Pokemon တွေရှိပါတယ်ဒါပေမဲ့ပိုကီယာထက်ပိုချမ်းပြီးမနိုင်နိုင်တာဆိုရင်တော့ရိုးရှင်းရှင်းတွေးကြည့်မယ်ဆိုရင်ကျွန်တော်ရင်ပြောခင်ခင်ဗျားတို့တိနေလောက်ပါအာဆီယက်ပါအာဆီယက်ကဘလောက်ချမ်းလဲဆိုတာအာဆီယက်ကဘာလဲဆိုတာမသိသေးတဲ့သူတွေအတွက်နားလည်လွယ်အောင်လုံရင်းတူရှင်းနဲ့ပြောပြပေးခဲ့ပါမယ်ပိုကီယာရဲ့ဖန်ဆင်းခြင်းမှာတနည်းအားဖြင့်မိဘလို့လည်းပြောလို့ရပါတယ်ဒုတိယချက်ကပိုကီယာရဲ့ဖြစ်တည်မှုကိုကြိုက်လို့ပါသူမွေးဖွားလာရတဲ့အကြောင်းရင်းဟာတာမန်ပိုကီမွန်တွေလို့မဟုတ်လို့ပါဘာလို့လဲဆိုတော့အာကာသစကြဝဠာကြီးကိုအုပ်ချုပ်ရတဲ့သူအဖြစ်မွေးလာလို့ပါဘာသာရေးရဆိုဖန်ဆင်းပေးခံရတယ်လို့ဆိုလိုတာပါပိုကီယာဖြစ်တည်မှုကဘလောက်တောင်ရေးကြီးလဲဆိုအာကာသစကြဝဠာကြီးမှာသူမရှိလို့မရပါဘူးပိုကီယာမရှိရင်အာကာသစကြဝဠာကြီးကကမောက်ကမနဲ့ပြောင်းဆန်သွားပြီးပျက်စီးသွားမှာပါဆိုတော့အကုန်လုံးဒုက္ခရောက်ပြီးဂျိုတွေအားလုံးလည်းပျက်စီးသွားနိုင်တဲ့အခြေအနေတွေကိုရောက်သွားနိုင်ပါတယ်ဒါကြောင့်ပိုကီယာကအရန်ရေးကြီးရဲ့နေရာမှာရှိနေတာပါဆိုတော့သူကမရှိလို့မရပါဘူးဆိုတော့သူ့ရဲ့ဖြစ်တည်မှုကတော်တော်မိုက်ပါတယ်အာကာသစကြဝဠာကြီးကိုထိန်းချုပ်အုပ်ချုပ်လို့ရတဲ့ကောင်ကြီးမို့လို့ကျွန်တော်ကကြိုက်တာပါနောက်ဆုံးဒီဗီဒီယိုထဲမှာကျွန်တော်ကြိုက်ဆုံး Legendary Pokemon က Rayquaza ပါဘာလို့ကြိုက်တာလဲဆိုတော့အကြောင်းရင်းနှစ်ချက်ရှိပါတယ်ဒါတွေကလည်းရိုးရိုးရှင်းရှင်းပါပဲပထမချက်ကအမျိုးအစားကြောင့်ပါ Rayquaza က Dragon နဲ့ Flying type အမျိုးအစားနှစ်ခုပါဆိုတော့ကျွန်တော်ကြိုက်တဲ့တိုက်နဲ့ကကွက်တိပါပဲနောက်ပြီး Dragon တိုက်လည်းနည်းနည်းတော့ကြိုက်တဲ့တယ်ပါပါတယ်ဆိုတော့ perfect ပါပဲ
ဒုတိယအချက်က regressor ကတက်ခိုက်တဲ့ပုံစံနဲ့သူကတစ်ခုခုကိုကိုစားပြုရလို့ဖော်ပြထားလို့ပါ movie နဲ့ series တွေထဲမှာ regressor ရဲ့တက်ခိုက်တဲ့ဘိုင်းတွေကကြည့်ရတာအရင်မိုက်ပါတယ်ပြီးတော့သူ့ရဲ့ရုပ်ထွက်ကြီးနဲ့တင်တော်တော်ကြီးကိုခေါ်နေပါပြီစကားမဆက်အခုနောက်ပိုင်းထွက်တဲ့ legendary Pokemon တွေဆိုကျွန်တော်တဦးတယောက်အမြင်နဲ့ပြောရရင်အရင်ကြီးမမိုက်တော့သလိုခံစားရပါတယ်ဥပမာ legendary Pokemon လည်းပြောသေးတယ်ဘာကြီးလဲပေါ့အဲ့ဒီလိုစိတ်ထဲမှာတွေးမိသွားပါတယ်ရှေ့ရထုတ်ခဲ့တဲ့ legendary Pokemon တွေရဲ့ခြေပြားတော်မမီဘူးလို့ကျွန်တော်အနေနဲ့ထင်မိပါတယ် legendary Pokemon ဆိုတာဒီလိုမျိုးတွေပါကျွန်တော်တို့တော့ legendary Pokemon ဆိုပြီးပြတတ်ခံစားမိစေတာဥပမာဒီလိုကောင်းလေးပါခင်ဗျားတို့ရဲ့မြင်ကိုလည်း comment မှာရေးပြီးသွားခဲ့ကြပါဦးဆိုတော့ရှေ့မှာပြောခဲ့တဲ့အကြောင်းအရာကိုပြန်ဆက်ပါမယ်ကဘာပေါ်မှာ sea ပင်လယ် ground မြေကြီးနဲ့ sky ကောင်းကင်ဆိုပြီးကိုစားပြု၃ကောင်ခွဲထားပါတယ်ဒီ၃မျိုးတွေကမှ regressor က sky ကောင်းကင်ကိုကိုစားပြုရလို့ဖော်ပြသတ်မှတ်ထားကြပါတယ်ဆိုတော့ကျွန်တော်ကအဲ့ဒီ sky ကောင်းကင်ဆိုတဲ့ချက်လေးကိုသဘောကျလို့ပါထွေထူးတော့မရှိပါဘူးအမျော်ကင်းကြီးကနေကြည်ရတဲ့ feeling လေးကိုတိတ်ကြော်ကြိုက်လို့ပါကဲဒီနေ့ကတော့ကျွန်တော်အကြိုက်ဆုံး legendary Pokemon 3ကောင်အကြောင်းကိုပြောပြပြီးဘာကြောင့်ကြိုက်တာလဲဆိုတာပြောပြသွားတဲ့ video လေးပါဆိုတော့ channel လေးကို YouTube မှာဆို subscribe လုပ်ထားပြီး TikTok မှာဆို follow နှိပ်ထားခဲ့ဖို့အတိပေးချင်ပါတယ်ဆိုတော့နောက် video မှာပြန်ဆောင်ကြပါမယ်